မားတာရီရဲ့နောက်ကိုလိုက်နေတာရီရက်လိုက်တဲ့အချိန်မှာမှန်ကန်တာရီကိုရှာဖွေဖို့အတွက်အခွင့်အရေးတွေရလာပါလိမ့်မယ်။ဒီတော့မားတာရီရဲ့နောက်ကိုလိုက်နေတာရီရက်ပါအေးရစောစောချပြီးစူးစားနေတဲ့သူကိုလောကကြီးကချမ်းသာလာဖို့ကူညီပေးလိမ့်မယ်လူတော်တော်များများဟာငိုကြွေးဖို့အတွက်ပဲအချောင်းအရင်းတွေဘဝထဲမှာလိုက်ရှာနေကြတယ်ပျော်စရာကောင်းတဲ့အချောင်းအရာတွေကိုတော့လိုက်ရှာနေတဲ့သူရှာတယ်ဘဝမှာအားလုံးအဆင်ပြေသွားကြည်တခုပဲလို့ပါအရာကပါလဲဆိုတော့ကိုကိုကိုအရင်ဆုံးရှင်းမြတ်လို့ခြင်းဆိုတာပဲဘဝဆိုတာဟာပျော်ရွှင်မှုဝမ်းနည်းမှုကြမ်းတမ်းတဲ့အခြေအနေကောင်းတဲ့အခြေအနေနဲ့တည်ဆောက်ထားတဲ့စက်ဝိုင်းတစ်ခုပဲဝမ်းနည်းစရာတွေပြီးရင်ပျော်ရွှင်စရာတွေလာနိုင်မယ်ကြမ်းတမ်းတဲ့အခြေအနေပြီးသွားရင်အကောင်းဆုံးအခြေအနေလာတော့မယ်ကိုယ့်ရဲ့စိတ်ထဲမှာဘာတွေဖြစ်နေသလဲဆိုတာကိုဖော်ပြဖို့အတွက်စကားလုံးတွေမရှိတဲ့အချိန်မှာညင်နေလိုက်တာပဲကောင်းပါတယ်။ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ရင်ထဲမှာဖြစ်နေတဲ့အရာတွေကိုဖော်ပြဖို့စကားလုံးမရှိလို့ပါပဲ။လူတွေကိုယ့်ကိုဘလူးချင်နေမလဲဆိုတာကိုတွေးပြီးတော့စိတ်ပူနေရင်ဘယ်တော့မှပျော်ရွှင်ခွင့်ရမှာမဟုတ်ဘူး။ဒီတော့ပျော်ရွှင်ခြင်းနေဆိုရင်ဘသူတွေကိုကိုဘလို့ထင်နေမလဲဘသူတွေကိုကိုဘာတွေတွေးနေမလဲဆိုတာကိုစိတ်ပူမနေပါနဲ့ကိုပုံစံအတိုင်းနေလိုက်စမ်းပါကိုဟာကိုကိုကိုပြန်ပြီးတော့မှလေးစားတယ်ဆိုတာကိုတခြားသူတွေကိုမပြရင်တခြားသူတွေကကိုကိုကိုလေးစားမှုတွေကိုလာပြီးတော့ယူသွားကြလိမ့်မယ်ပြီးရင်ကိုကိုမလေးမစားလုပ်ကြလိမ့်မယ်ဒီတော့ဒီကနောက်ကိုကိုကိုလေးစားကြောင်းလူတွေရှိမှပြောပြပေးပါလူတွေရှိမှကိုကိုကိုပြန်လေးစားကြောင်းပြသပေးပါဘာနိုင်အစ်စ်တစ်ခုစဖို့အိမ်မက်အစ်စ်တစ်ခုချဖို့အတွက်ဘယ်တော့မှကိုဟာအိုမင်းသွားရဲဆိုတာမရှိပါဘူးကိုဟာဘေးအရွယ်မှာပဲရောက်ရောက်ဘာနိုင်အစ်စ်တစ်ခုချဖို့အိမ်မက်အစ်စ်တစ်ခုစဖို့နောက်မကျပါဘူးဘဝမှာမှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုချပြီးနောက်ကိုယ့်ရဲ့ဘဝတွေကတချို့သောသူတွေကကိုယ့်ကိုစွန့်ခွာသွားလိမ့်မယ်။ဝမ်းနည်းစရာတော့ကောင်းပါတယ်။ဒါပေမဲ့သူတို့ကိုယ့်ကိုစွန့်ခွာသွားတယ်ဆိုတာကကိုယ့်ကိုယ်ကိုပြန်လည်ရှာဖွေဖို့အတွက်အခွင့်အရေးတစ်ခုရလိုက်တာပဲ။ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆုလို့များတာဖြစ်ပါတယ်။ရဲလူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြပရှင်ရှင်နဲ့ဖြစ်တဲ့ရင်ဟောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါရစေ။ကျွန်တော်တို့ကုညာလေးအောင်ပါခင်ဗျာ။